အမေရိကန်ပြည်ထောင်စုလက်စ်ဗေဂတ်စ်မြို့မှာဇန်နဝါရီလကိုရောက်တိုင်းကမ္ဘာပေါ်ကနောက်ဆုံးပေါ်ခင်မီနည်းပညာသစ်တွေပိုးပြီးတော့ခင်မီလာတဲ့ TV တွေအပြင်ပစ္စည်းစံတွေကိုကုမ္ပဏီတွေအပြိုင်ဆင်တင်ကြော်ညာတဲ့ CES ပြပွဲမှာမောင်းသူမဲ့အငှားကားတွေပြသခဲ့ပါတယ်။ဒီပြပွဲမှာတော့ကမ္ဘာပေါ်ကနာမည်ကြီးကားကုမ္ပဏီတွေတော်များများကနောက်ဆုံးပေါ်မြန်နှုံးမြင့်ကားတွေ၊လျှက်စစ်တအားသုံးတက္ကစီကားတွေနဲ့ဇိမ်ကန်ပြိုင်ကားတွေကိုလည်းပြသခဲ့ပါတယ်။အမေရိကန်က CES ပြပွဲအပြင်တခြားနိုင်ငံတွေမှာပါပြသခဲ့တဲ့ဒီကားပြပွဲတွေအကြောင်းAP သတင်းဆောင်မကိုအခြေခံပြီးတော့ကိုဝင်းခတ်မောင်ကတင်ပြပေးထားပါရခင်ဗျာ။မောင်းသူတွေမပါတဲ့တက္ကစီတွေစပြီးမိတ်ဆက်လိုက်တဲ့အချိန်ကစပြီးခီးတယ်တွေအခါပေးပြီးလိုက်စီရတဲ့အချိန်ကြီး3000ကျော်ရှိနေပါပြီ။ဒီလုပ်ငန်းစီစဉ်သူတွေကလည်းမောင်းသူမလိုတဲ့တက္ကစီတွေကိုအစည်းအဝေး30အထိတိုးစီစဉ်နေကြပါတယ်။မောင်းသူမဲ့တက္ကစီတွေကိုမြောက်အမေရိကမှာစပြီးမိတ်ဆက်ခဲ့တဲ့ဆိုတော့ Daimler Truck Company ကပဲကားမောင်းသမားတွေအတွက်အထောက်အကူဖြစ်မဲ့အစီအမံစနစ်တွေတက်ဆင်ထားတဲ့ Freightliner Cascadia အမျိုးအစားကုန်တင်ကားကြီးတွေကိုလည်းထုတ်လုပ်လိုက်ပါတယ်။ကားတွေအရှိန်လျော့အောင်အရှိန်မြင့်အောင်နောက်ပြီးကားစတီယာရင်ကိုသူ့လိုလိုထိမ့်ပေးတဲ့အစိမ့်မြင့်နီးစနစ်ပါကုန်တင်ကားကြီးတွေကိုလည်း CES ပြခန်းမှာပြသထားတာပါ။ He is alert when he needs to be alert and the system will ကားမောင်းပါတဲ့စနစ်ကသတိထားဖို့လိုပြီးဆိုရင်သူ့လိုလိုသိပါတယ်။ဒီစနစ်တက်ထားတဲ့အတွက်ပြင်းစရာကောင်းတဲ့ခီးရှိကြီးတွေမောင်းနှင်ကြရတဲ့ကားသမားတွေအတွက်အတော့ကိုထောက်ကူဖြစ်စေပါပါ။တန်တိတ်ကျတဲ့စပီကာတွေထည့်ထားတဲ့ Toyota ကားကုမ္ပဏီကလည်းသူပြသမဲ့ကားပြန်ပွဲဟာတမိုင်းတွင်မဲ့အကြီးဆုံးကားပြပွဲတစ်ခုဖြစ်စေရမယ်ဆိုပြီးကတိပြုထားတာပါ။အခုလိုစိမင်ခင်မီနီးပညာတွေပေါ်လာပေမဲ့လည်းရှေးခေတ်နီးပညာတွေကပိုပြီးအလုပ်ဖြစ်တဲ့အခါလည်းရှိပါတယ်။ရုရှားចောင်းဆရာတယောက်ကဆိုရင်ចောင်းအသွားပြန်အတွက်မြင်းနဲ့ဆွဲတဲ့ကားတစ်စင်းကိုတီထွင်ခဲ့တာပါ။အီတလီယန်ကားထုတ်လုပ်ရေးကုမ္ပဏီ Pininfarina ဆိုရင်လည်း2019မတ်လမှာလျှက်စစ်တမျိုးနဲ့တုံးပြီးမောင်းနိုင်တဲ့ကားမျိုးစားတစ်ခုကိုဂျနီဖာကားပြပွဲမှာပြသခဲ့ပါတယ်။ It's the best of Italian design. ဒီကားမျိုးစားကအီတလီတို့အကောင်းဆုံးဒီဇိုင်းလေးဖြစ်ပါတယ်။ဥရောပကအကောင်းဆုံးအင်ဂျင်နီယာနည်းပညာနဲ့ Silicon Valley ကထိတ်တဲနည်းပညာတွေကိုပေါင်းစပ်ထားတာပါ။ပြင်သစ်ကားကုမ္ပဏီ Bugatti ကလည်းကမ္ဘာဈေးကြီးဆုံးဖြစ်လာနိုင်တဲ့ပြိုင်ကားတစ်မျိုးကိုပြသခဲ့ပါတယ်။ Bugatti La Vuelta Nuova ပြိုင်ကားတွေကို American Dollar 18သန်းဝန်းကျင်နဲ့ရောင်းချထားပြီးပါပြီ။ဒါမှမဟုတ်ဒီဈေးနှုန်းကကားပြပွဲမှာတွေ့ရတဲ့ဈေးခန်းပြိုင်ကားနဲ့အတော့ကိုကွာခြားနေပါသေးတယ်။ဗြိတိန်နိုင်ငံကစိန်ခန်းကား Aston Martin ကလည်းနေ့စဉ်3အတွဲဆိုပြီး Aston Martin AMRB003 ကိုထုတ်လုပ်ပြသခဲ့ပါတယ်။ Volkswagen ကုမ္ပဏီလက်အောက်ခံဖြစ်တဲ့ Lamborghini ကလည်း Huracan EV ကို Spider ကားမျိုးစားတွေကိုကားပြပွဲမှာပြသခဲ့တာပါ။ဒီကားတွေကတနအီကို202မိုင်အထိမောင်းနေနိုင်ပါတယ်။ကမ္ဘာကြီးပူနွေးမှုကိုဖြစ်စေတဲ့ Carbon Dioxide ဓာတ်ငွေလုံးဝမထွက်တဲ့လျှက်စစ်ကားတွေထုတ်လုပ်ဖို့ရည်မှန်းချက်တွေတိုးလာနေတဲ့အချိန်မှာပဲ London Electric ကကုမ္ပဏီငယ်လေးတစ်ခုကလည်းသူ့ရဲ့လျှက်စစ်ကားတွေကိုမလမမိတ်ဆက်ခဲ့တာပါ။တခါတရုတ်နည်းပညာကုမ္ပဏီတစ်ခုကလည်းခီးတယ်တွေကိုတင်ပြီးမောင်းနေနိုင်မယ့်အဝေးထိန် drone ယာဉ်ကြီးတွေကို April လမှာပြသခဲ့တာပါ။ Ehan ကုမ္ပဏီထုတ်မောင်းသူမပါတဲ့အဲ့ဒီ drone ယာဉ်မှာ engine 16လုံးနဲ့ပန်းကား6လုံးတပ်ဆင်ထားတာဖြစ်ပါတယ်။ Italy နိုင်ငံမှာတော့မေလရောက်တိုင်းနှစ်စဉ်ကျင်းပနေကြ Mille Miglia ကားပြိုင်ပွဲကြီးကိုကျင်းပဖို့လည်းပြင်ဆင်နေကြပါပြီ။အီတလီနိုင်ငံကတိတ်လှတဲ့တောတောင်တွေပေါ်မှာမိုင်မောင်း1000ကျော်ကားမောင်းပြန်ရမယ့်ကားမောင်းစုံကိုတွေ့မြင်ကြရမှာဖြစ်ပြီးဒီပွဲဟာကမ္ဘာပေါ်မှာအလှဆုံးကားမောင်းပြန်ပွဲတစ်ခုဖြစ်မယ်လို့လည်းပြောစမှတ်ရှိကြပါတယ်။ Los Angeles မြို့ကပီတာဆန်ကားပြတိုက်မှာမေလကလုပ်ခဲ့တဲ့ကားပြပွဲမှာတော့ Hollywood ကအထင်ကြီးကားတွေကိုပြသခဲ့ပါတယ်။ Star Wars, Mad Max ကနေ Blade Runner ရုပ်ရှင်ကားတွေနဲ့ရုပ်ရှင်သမိုင်းတစ်လျှောက်အသုံးပြုခဲ့တဲ့ထင်ရှားတဲ့ကားတွေကိုခင်းချင်းပြသခဲ့တာပါ။လန်ဒန်မြို့ကအထင်ကြီးအနေရောင်တက္ကစီကားတွေကစည်စင်းကိုတော့လျှက်စစ်တားအသုံးကားတွေဖြစ်ဇူလိုင်လမှာပြောင်းခဲ့ပါတယ်။ပြီးခဲ့တဲ့နှစ်မှာပဲဂီလီကုမ္ပဏီပိုင်း LEVC လျှက်စစ်ငှားကားတွေလန်ဒန်မှာစပြီးအသုံးပြုခဲ့တဲ့နောက်ပိုင်း Black Taxi တွေကလည်းလျှက်စစ်တားကိုပြောင်းလဲအသုံးပြုခဲ့တာဖြစ်ပါတယ်။လန်ဒန်ကတက္ကစီသမားတွေကတော့ကားအားသွင်းဖို့နေရာမလုံလောက်သေးဘူးလို့ဆိုကြပါတယ်။တခါဂျပန်နိုင်ငံကနည်းပညာကုမ္ပဏီကြီးတွေဖြစ်တဲ့NEC Corporation ကသူတို့တီထွင်ထားတဲ့ကောင်းငွေမှာပြန်တန်းနိုင်တဲ့လျှက်စစ်တားအသုံးယာဉ်တစ်ခုကိုဩဂုတ်လမှာတရုတ်ပြခဲ့ပြီးတဲ့နောက်ပိုင်းလက်တွေ့ကြပြီး NEC နဲ့ကောင်းငွေမှာပြန်တန်းမောင်းနေနိုင်တဲ့ကားတွေထုတ်လုပ်ဖို့လဲစိတ်အားထက်သန်နေကြပါတယ်။ကယ်လီဖိုးနီးယားပြည်နယ်ကမွန်တရီမြို့မှာလုပ်တဲ့မွန်တရီကားဝိတ်ပြပွဲမှာတော့လူချမ်းသာလူတွေအတွက်ရည်ရွယ်ပြီးပုံစံထုတ်လုပ်ထားတဲ့ဇိမ်ခံကားမျိုးစုံပြသခဲ့ပါတယ်။တစ်နှစ်တစ်ကြိမ်လုပ်တဲ့ဒီကားပြပွဲမှာထူးခြားတဲ့ကားအမျိုးအစားပေါင်း200ကျော်ကိုခင်းကျင်းပြသထားပါတယ်။ဂျာမနီကားထုတ်လုပ်ရေး Volkswagen ကုမ္ပဏီကလည်း Frankfurt Motor Show ကားပြပွဲမှာသူ့ရဲ့လျှက်စစ်ကားတွေကိုမိတ်ဆက်ခဲ့ပါတယ်။ဘက်ထရီအားတွေပိုကောင်းပြီး Volkswagen ရဲ့ ID.3
လျှက်စစ်ကားတွေဥရောပဈေးကွက်မှာမကြခင်တွေ့မြင်ရတော့မှာပါ2050ခုနှစ်အရောက်မှာကာဗွန်ဒိုင်အောက်ဆိုက်တန်ခွေတွေလုံးဝမထွက်တဲ့ကားတွေထုတ်လုပ်ဖို့ဆိုတဲ့ရည်မှန်းချက်တွေပြည့်မီဖို့ ID.3 ကားတွေကလမ်းသစ်ဖွင့်ပေးလိုက်တာပါဂျမန်ကားကုမ္ပဏီနောက်တစ်ခုဖြစ်တဲ့ Porsche ကလည်းလျှက်စစ်ကားတွေထူးထောက်လုပ်တဲ့ Tesla ကုမ္ပဏီထုတ်ကားတွေလိုသူ့ရဲ့ထေကန်လျှက်စစ်ကားတွေကို Frankfurt မြို့မှာပြသခဲ့တာပါ။အီတလီပြန်ကားတွေထုတ်တဲ့ Lamborghini ကုမ္ပဏီကလည်းဒီကနေ့ထိသူ့ကုမ္ပဏီထုတ်ကားတွေထဲမှာတနအီကို108မိုင်အထိမောင်းနေနိုင်တဲ့အမြန်ဆုံး Hybrid Hypercar CN ကိုပြသခဲ့ပါတယ်။တခါဗြိတိန်နိုင်ငံကBlenheim LSR ကုမ္ပဏီကအင်ဂျင်နီယာတွေကလည်းသူတို့ရဲ့မြန်နှုံးမြင့်ကားတွေကိုစံချိန်တင်မှတ်တမ်းဝင်နိုင်ဖို့မျှော်လင့်နေပါတယ်။ It is noisy. There's a lot of G and acceleration. အမြန်နှုံးတိုင်းတဲ့စနစ်ကအတော့ကိုအချိန်တက်လာပါတယ်။ကားထဲမှာပူပြီးတော့အတန်လဲဆူပါတယ်။ဂျပန်နိုင်ငံတိုကျိုမှာအော်တိုဘာလာကကျင်းပခဲ့တဲ့ပြပွဲမှာတော့ကောင်းကင်ပြန်မော်တော်ကားတွေကနေကွန်ပျူတာဉာဏ်ရည်တုနည်းပညာ AI တွေအထိပါဝင်တဲ့အနာဂတ်မှာတွေ့မြင်ရမယ့်နည်းပညာတွေကိုပြသခဲ့ပါတယ်။ဂျပန်နိုင်ငံကကုမ္ပဏီကြီးတွေကနေစကုမ္ပဏီသစ်လေးတွေအထိသူတို့နောက်ဆုံးတည်ထွင်လိုက်တဲ့ဤပညာတွေကိုပြသခဲ့ကြပါတယ်။ Arab Software များပြည်ထောင်စု UAE ကဒူဘိုင်းမြို့မှာလုပ်တဲ့ဒူဘိုင်းပြည်ပဆိုင်ရာမော်တော်ကားပြပွဲမှာတော့ကမ္ဘာကအမြန်ဆုံးလျှက်စစ်တပ်သုံးကားတွေကိုပြသခဲ့ပါတယ်။ဂျပန်ခြေဆိုင် Aspa Motor Car ကုမ္ပဏီထုတ် Old Car ကတော့ 1.69 စက္ကန့်တွင်မှာမိုင်60အထိအချိန်မြင့်နိုင်တယ်လို့ပြောဆိုထားပါတယ်။Chevrolet ကုမ္ပဏီကသူ့ရဲ့2020 Corvette Stingray ကိုမိတ်ဆက်ဖို့ဒူဘိုင်းမြို့ကိုရွေးချယ်လိုက်ပါတယ်။30စက္ကန့်အတွင်းမိုင်60အထိအချိန်မြင့်မောင်းနေနိုင်တဲ့ဆိုတဲ့ Stingray ကားတွေကတော့လက်ရှိကာလမှာကမ္ဘာပေါ်အမြန်ဆုံးမောင်းနေနိုင်တဲ့ကားလို့ဆိုရမှာပါ။တခါအီတလီကနာမည်ကြီး Ferrari ကားကုမ္ပဏီကလည်းသူ့ရဲ့နောက်ဆုံးမော်ပြန်ကား Roma ကိုမိတ်ဆက်လိုက်ပါတယ်။ Porsche 911ရဲ့ဖောက်တယ်တွေကိုဆွဲဆောင်နိုင်ဖို့ Ferrari Roma ကိုရည်မှန်းထုတ်လုပ်ထားပါတယ်။ပြန်ကားတွေကိုလုံးဝမမောင်းမှုသေးတဲ့လူတွေအတွက်ရည်ရွယ်ပြီးဒီကားကိုထုတ်လုပ်ခဲ့တာဖြစ်တယ်လို့လည်း Ferrari ကုမ္ပဏီကရောင်းမြင့်တင်ရေးညွှန်ကြားမှုကပြောဆိုခဲ့ပါတယ်။